ကျွန်တော်ကိုတကယ်အဝယ်ကောင်းသူလူချာချာပေါ့လေထောက်ခံပေးလိုက်တဲ့အတွက်ကြောင့်ပြည်သူတွေကလည်းနေရကြတယ်ခဏချင်းကိုပြန်ဖို့တောင်းခုနဲ့ပြန်ဖို့တွေ့ပြန်ကန်ဒီမှာကျွန်တော်လှည့်လည်ပြီးပြုတ်ချက်တယ်ဘူးလည်းပဲထပ်ပြီးတော့ခါလုံးကျေးဇူးတင်ကြောင်းသူတို့ကပေးရတဲ့တောင်းတွေကိုကျွန်တော်ကိုယ်ကောင်းညာကချီးမြှောက်ဒီရောထောက်ဆောင်ပေါ်လာဖြစ်တဲ့အကြောင်းပုဂ္ဂရတော်ဆန်းကြီးရဲ့ဥစ္စာကိုအမြန်ဆုံးဆောင်ရောက်ကျူပန်းပြီးတော့ပြည်သူ့ဘဝလွတ်လပ်မှုကိုရလာကျူပန်းတော့မယ်ထပ်ပြီးတော့ဒီပေးကျေးဇူးတင်တော့ထပ်ပြီးတော့ပြောကြမှာလေ